ားလုံးပဲမိင်္ဂလာပါရှင်ကျမတို့မမီမုံမှာအဲကျမတို့ဒီကလေးဖြည့်ဆွတ်စာချက်ပြုံကြီးတွေကလေးတွေဟင်းချက်ကြီးတွေမုံလုံးကြီးတွေခုဆိုရင်တော့ဘန်ဒိုဘော့စ်ပေါ့နော်ဘန်ဒိုဘော့စ်ပြုလုပ်နေမြောက်ဝင်နေမိမိပါအဲဆရာမကြီးရဲ့ဒီ Nutri Coach Application မှာဘန်ဒိုဘော့စ် Program မှာပါဝင်ရလို့လည်းအများကြီးကောင်းဝင်တာမိပါတယ်အဲဆရာမကြီးကပါဝင်ဖို့လာပြီးဖိတ်ခေါ်ပြီးတော့လည်းအရင်ကပျော်ပြီးတော့ဝမ်းသာမိတာပေါ့နော်မထက်မထားဘူးနော်ဆရာမကြီးအရင်တော့ကျွန်တော်ဒီဟိုကိုသားတော့ကလေခုတ်ကလေးတော့ကလေဒီဖြည့်ဆွတ်စာကိုစနစ်တကျကျွေးခြင်းနဲ့ခါမှာဒီ online ကနေ live ပြီးတော့စာရင်းဖတ်ရတယ် share ဖတ်ရတယ်ဟိုအရင်ကနည်းနည်းဟိုခုတော့ကလေးက9နှစ်ကြီးပါဖြစ်သွားပြီပေါ့နော်အရင်ကဒီလိုနည်းနည်းလက်လန်းပြီးတဲ့ခါကျတော့ဆရာမကြီးရေးသားထားတဲ့ဒီစာအုပ်ရှိပေါ့နော် nutrition နဲ့ပတ်သက်တဲ့စာအုပ်အဲဒီစာအုပ်ကိုပါတဘူးတကမြူထဲမှာမျိုးသားကို like share ပြီးတော့ဝေခိုင်းပြီးတော့စနစ်တကျကျွေးခြင်းတော့အဲ့လိုမျိုးညှိလုပ်ခဲ့ရတာပေါ့နော်အခုဆိုရင်တော့ဒီဘန်ဒိုဘော့စ်ပြုလုပ်နေတယ်ဒီကလေးတွေအာဟာရဆော့ဆော့နေကြွေးချင်တော့ကိုကိုရိုင်းလေးကတောင်းကိုပြင်ကြွေးနေပါလေပြီးတော့တင်နန်းလေးတွေပေးနေပါလေရှင်အခုဒီဆရာမကြီးရဲ့ဒီဘန်ဒိုဘော့စ်ဒီ Nutri Coach မှာဘန်ဒိုဘော့စ် program က application အမှပါဝင်ခဲ့တာပါဝင်မှာဆိုရင်ဒါမြန်မာနိုင်ငံမှာပထမဆုံးပဲဖြစ်မှာပေါ့နော်အဲပြီးတော့ဒီအစာရွှေရခက်တဲ့ကလေးတွေအစာကြီးများတဲ့ကလေးတွေကိုဒီလိုလှလှပပနဲ့ဟိုအာဟာရဆော့ဆော့နေနေမြေပေါ့နော်ကလေးစားချင်အောင်ပြုလုပ်ပြီးတော့ဘယ်လိုပါ့စ်ပရိုဂရမ်မှာကိုယ်တိုင်လည်းပါဝင်ခဲ့ရတော့လည်းအများကြီးဂုဏ်ယူဝမ်းသာပါတယ်။ပြီးတော့ဒီဘယ်လိုပါ့စ်ပြုလုပ်နည်းတွေကိုဒီ basic ပေါ့နော်ခုမှစပြီးလေ့လာမယ်ဖြည်းဖြည်းမင်းမင်းတွေအခုဆိုဖြည်းဖြည်းလေးစစ်ဝင်တော့ဖြည်းဖြည်းတည်းပြောလိုက်တာဟိုပေါ့ဒီဘယ်လို basic ကနေဒီ event level ထိပေါ့နော်ဟိုစနစ်တကျဒီကလေးစားချင်အောင်ဘယ်လိုပြုလုပ်လို့ရတယ်ဆိုတာဒီ application ထဲမှာအများကြီးလေ့လာလို့ရမှာဖြစ်ပါတယ်။ပြီးတော့ဒီကလေးတယောက်ရဲ့စားသင့်တဲ့တနက်စအဟာရတန်ဖို့ပေါ့နော်အဟာတမလို့လေအဟာပညာရှင်များစနစ်တကျတွက်ချက်ပြီးတော့တွက်ချက်ပြထားပေးပါလေဟိုကိုယ်တိုင်ပြုလို့ပြစင်းရောဟိုအစင်းစင်းပြတတ်တာကိုကာလေးနဲ့အဟာပညာရှင်တွေပါတေချာတွက်ချက်ပြတတ်တာပေါ့နော်ပြီးတော့ဒီကလေးတွေရဲ့ဒီအဟာဆုံဆုံနေနေလေစားချင်စရာဖြစ်တဲ့ဒီဘန်ဒိုဘော့စ်ကုလုံနေနေတာခုနောက်ပိုင်းဖြည်းဖြည်းမေ့ကြမှလေပုံပြီးနေနေတွင်းကျင်တာပေါ့နော်အဲကျွေးကျင်လာတဲ့ခါကျမှခုဆိုရင်တချို့ဆိုလေကျမစီကိုနေရနေတင်နန်းလာတက်ချင်ရရှိတို့တကြအရင်တဘူးတကဖြစ်တာပေါ့နော်ဒါဆိုလို့ရှိရင်ပြီး online ကနေသင်ပြတာတောင်းဆိုတာမှာလေ live မရတဲ့အခက်ခဲ live သင်တာဆိုတော့ zoom မှာ live သင်တဲ့ခါကျတော့အခက်ခဲတွေရှိရ live မကောင်းတာမျိုးလို့အဲဒါမျိုးလေးတွေ့တယ်အဆင်ပြေတော့ပေါ့နော်ဒီ application ထဲမှာအလုံးအစားအဆုံးတခြားကြည့်လို့ရမယ်ပြီးတော့ဒီကလေးတွေစားချက်စပွဲထမင်းဘူးလေးတွေကိုဒီတမန်ကြံလို့တိုင်းတာနဲ့တည်ရှိလို့ရမယ်ဆိုတဲ့အကြောင်းလေးပြောကြရင်ဒီ application ကို pick up ရဲ့ဆံမယိုးလေးကျေးဇူးတင်ပါတယ်အဲဆိုတာ entertainment အဖွဲ့တိုင်းလေးကျေးဇူးတင်ပါတယ်ရှင်